မိသားစုလည်းတော်တော်လေးကြက်တဲပါတယ်ဝင်ငွေမရှိဘူးနောက်ပြီးတော့ဒီရိတ်ခါတွေဘာတွေအမေရိကန်အကူအညီတွေလည်းရော့ပါသွားတဲ့အတွက်ကျွန်တော်တို့တော်တော်လေးကြက်တဲတဲနဲ့အဆင်မပြေပါဘူးเนาะအခုဒီအခွင့်ရေးရတဲ့အခါကျတော့ကျွန်တော်တို့ကပျော်ဝမ်းသာမိတယ်ပျော်မိတယ်နောက်ပြီးတော့ကိုယ့်ရဲ့အနာဂတ်ကိုလည်းကိုတွေးပြီးတော့ဟိုပြောမစို့ပီတိဖြစ်မိတယ်ပေါ့နော်အနာဂတ်ကိုလည်းလှမ်းမြင်ရတယ်လို့ပဲခံစားရပါတယ်ဟုတ်ကဲ့19နှစ်လုံးလုံး19နှစ်လုံးလုံးကျွန်တော်တို့အနာဂတ်မဲ့အခြေအနေနဲ့နေခဲ့ရတာအခုအချိန်မှာတော့ကျွန်တော်တို့ကအနာဂတ်ကတော့ပို့ပြီးတော့လှပမယ်လို့ကျွန်တော်တို့ကထင်တယ်ပေါ့နော်ခေါ်ကြည့်ရတာသူတို့ရဲ့စိတ်ထဲမှာအရင်ကထက်ပို့ပြီးတော့မိဖတွေအလောက်ကန်ရတယ်ငွေတွေကြီးတွေရမယ်ဆိုပြီးတော့ပြီးတော့အနာဂတ်ဘဝကလည်းပို့ပြီးတော့ပျော်ရွှင်စရာကောင်းလာလိမ့်မယ်လို့သူတို့မျှော်လင့်ပြီးတော့ထင်ပြီးတော့ဗောနော်ဘယ်လိုခေါ်မလဲသူတို့ရဲ့မျက်နှာတွေကဝမ်းသာနေကြတယ်ဗောနော်ကျွန်တော်အဲ့လိုခံစားရတယ်သူတို့နဲ့ဖုန်းပြောတဲ့အချိန်မှာWhat else could be done? It's at least one part of the solution, letting those people working outside. And in addition to this, for them, it's the first time that they have an opportunity to start to be self-reliant, maybe more independent in the future, and having a more decent life in Thailand.